ဩဂုတ်လ15ရက်နေ့မှာမြောက်ပိုင်းမှာမိတ်လန်နက်ကင်ဖွဲ့တွေရဲ့တိုက်ခိုက်မှုကိုခံခဲ့ရပြီးနောက်ပြင်ဦးလင်မြို့ကိုအခီးသွားလာရောက်မှုတိတသားနေပါနေတာဖြစ်ပါတယ်။အဲ့ဒီပြစ်ခတ်မှုဖြစ်ပြီးနောက်ပိုင်းမှာပြင်ဦးလင်မြို့မှာပြန်လည်တည်ငြိမ်အေးချမ်းနေပြီဖြစ်ပေမဲ့ခီးသွားတွေမလာတော့ကြတဲ့အတွက်ခီးသွားတွေကိုမိခိုနေရတဲ့မြို့လူတို့ရဲ့စီးပွားရေးတွေရပ်ဆိုင်းနေရတယ်လို့ဒေသခံတွေကပြောပါတယ်။အခုကတော့တော်တော်အခြေအနေဆိုတယ်မလာတော့ဖြစ်သွားတာပေါ့အဓိကကတော့ကျွန်တော်တို့ဒီ tourism လို့ဟိုမှာတော့ဒီ image ထိခိုက်တဲ့ကိစ္စတော်တော်အခြေအနေဆိုတယ်ဒါကတော့ပုံမှန်လည်းပြဒီဟို TNL တို့ TNL ပြစ်လိုက်တဲ့ short တိုက်တုန်းကပုံမှန်လည်းပြော DSP ပြစ်လိုက်တာမဟုတ်ဘူးကျွန်တော်တို့မင်းမျိုးစီးပွားရေးကိုပြစ်ချတာပဲအဓိကကတော့ကျွန်တော်တို့အဲ့လိုပဲသတ်မှတ်လိုက်တယ်အဓိကကျွန်တော်တို့ကခရီးသွားမျိုးဖြစ်တယ်ခရီးသွားမျိုးဖြစ်တဲ့ခါကျကျွန်တော်တို့ကဒီခရီးတဲ့အပေါ်မှာကျွန်တော်တို့ကမိခွားတဲ့မျိုးဖြစ်နေတာကိုကျွန်တော်တို့ကမိခွားတဲ့နေ့ခန္ဓာတိုင်းနေရာတိုင်းအကုန်လုံးကိုစားတောက်ဆိုင်စားနောက်ဆုံးမြင်းလဲသမားအဆုံးပေါ့ပြည်တွင်းပြည်ပခီးသွွားတွေကိုအားထားပြီးစီဝါရှာနေရတဲ့မျိုးလူတူမှာခီးသွွားတွေမလာအောင်ကြတာကြောင့်အဆင်မပြေဖြစ်နေကြတာဖြစ်ပါတယ်လက်ရှိချိန်မှာပြည်ဦးနေမျိုးနဲ့ပတ်သက်ပြီးလူမှုကွန်ရက်စာမျက်နှာတွေမှာကောလာဟာလတွေထွက်ပေါ်နေတဲ့အတွက်အဲ့ဒီပုံမှာလည်းမျိုးရဲ့ရမီရဖတွေကသတင်းစာရှင်းလင်းပွဲတစ်ခုကိုဩဂုတ်လ29ရက်နေ့မှာပြုလုပ်ခဲ့ကြပါတယ်သူတို့ကစစ်တလင်းတော်လုံးအောင်းမေးလောက်အောင်ဖြစ်နေကြအဲ့တော့ဒီလိုတော့ကျွန်တော်တို့မျိုးကဖြစ်ပြသွားတာအခိုက်အတန့်လေးကိုဖြစ်ပြသွားတာပါ။အဲ့နောက်ပိုင်းမှာဟိုဖြစ်ပြလာတဲ့အကြောင်းတရားတွေကိုမူတည်ပြီးတော့ကျွန်တော်တို့မျိုးက6ခန်းအခုပြသွားလို့နေလာတဲ့အဝေးအစတွေကမလာတော့နေပါတော့ဖြစ်သွား။အဲ့တော့ကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ခိုင်းလို့လူစင်အတိုင်းပါပဲ။မျိုးကိုစောက်စောက်တဲ့မျိုးတို့အချိုးစီဝါလုပ်နေတဲ့လုပ်ပေးနေတဲ့ကျွန်တော်စိန်လမ်းပြူတွေအခုနောက်ကျွန်တော်တို့ပေါ်လာတဲ့မျိုးပြည်ပြပဖြစ်ပြရေးကော်မတီအဲ့ဒါလေးကျွန်တော်တို့ပေါက်ဆက်ပြီးတဲ့နောက်မှာကုမြုပ်မှာတော့ဒီလိုတွေခက်ခဲတွေဖြစ်နေပြီးနောက်ဆုံးတိုက်စီသမားကအစတော့ဟိုးဟိုတယ်ပေါ်မှာရှိတဲ့အဆုံး tracking လုပ်တဲ့လုပ်ငန်းတွေအတူဟိုတယ်တွေမှာဆိုရင်လည်းဘာတွေဖြစ်လာလဲခုနကျွန်တော်တို့ reservation လုပ်ခဲ့တဲ့အဲ့ဒီ booking တွေကအကုန်လုံးဖြတ်ခါတယ်အဲ့တော့တက်ကြည့်လိုက်တဲ့ခါမှာဒေသခံပစ္စည်းရောင်းဝယ်လုပ်တဲ့နေရာတွေရောစားအုံတော့ဝင်လုပ်တာတွေရောကျွန်တော်ယူကပစ္စည်းရောင်းတဲ့နေရာတွေရောအားလုံးပါကျွန်တော်ကရောင်းဝယ်လုံးဝကြဆိုင်သွားတယ်ဖြစ်တယ်။အဲ့တော့ဘာကြောင့်လို့ဖြစ်ရလဲဆိုတော့ဒီမှန်မှန်တဲ့သတင်းကိုကျွန်တော်တို့ Facebook ပေါ်မှာရေးပြီးတော့ဒီလိုဖြစ်နေရေးပြနေအတော့ကြာကြာတော့ဘယ်ဖွဲ့ကဘာဖြစ်နေပြန်ပြီဘယ်လိုချင်းချောက်ပြန်ပြီဒီလိုချင်းချောက်နေရတော့ကျွန်တော်တို့ကတော့တည်ဝင်မကြဘူးဗျ။ပြင်းနေမျိုးအနေနဲ့ဩဂုတ်လ15ရက်နေ့မှာလက်နက်ကြီးတွေနဲ့တိုက်ခိုက်ခံခဲ့ရပြီမဲ့အဲ့နောက်ပိုင်းမှာတော့တိုက်ပွဲဖြစ်စဉ်တွေလုံးဝမရှိဘဲပုံမှန်တိုင်းတည်ငြိမ်နေပြီလို့လည်းဒေသခံတွေကပြောဆိုခဲ့ပါတယ်ခင်ဗျာ။